အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဘိုးနဂါးနဲ့ဘိုးကလုံးပြန်လဲအဆင်ပြေတာမြင်ချင်နေတယ်လို့ဦးမျိုးထိုက်တန်သိန်းကရင်ဖွင့်ပြောဆိုလာတဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်ဘိုးနဂါးဟာတစင်တောင်မှုကြိုးစားတယ်ဆိုတာဘိုးနဂါးရဲ့မြန်မာတော်ဝင်နဂါးတက်တော်ကို NUG MNOD ဘက်ကဖယ်ရှားလိုက်ပြီးနောက်အညာဒေသက NUG လက်အောက်မဟုတ်တဲ့ Local PDF တပ်ဖွဲ့တွေစုပေါင်းကဗမာအမျိုးသားတော်လှန်ရေးတပ်မတော်ကိုဘိုးနဂါးမှစစ်ဦးစီးချုပ်ရာထူးကိုရယူက2023မတ်လမှာစတင်တည်ထောင်ကြောင်းကြေညာခဲ့တာပါ။အဆိုပါကြေညာချက်တွင်ရွှေဘိုဝက်လက်ဒေသက NUG လက်အောက်မှထွက်ခွာလာတဲ့ဘိုးကလုံခေါ်ကိုဆန်းဟာဗမာလူမျိုးရေးတပ်မတော် BNRA ရဲ့ပြန်ကြားရေးတာဝန်ခံဖြစ်တာဝန်ယူကြောင်းဘိုးကလုံကိုတိုင်ကြေညာခဲ့တာပါ။ထို့ပေမဲ့ပြီးခဲ့သည့်ရက်သက်တစ်ပတ်ကဘိုးကလုံခေါ်ကိုဆန်းမှ BNRA မှနှုတ်ထွက်ကြောင်းပြည်သူလူထုကိုအသိပေးလာတာပါ။ယခုအလိုသူ့အနေနဲ့ BNR မှနှုတ်ထွက်လာတာဟာလာနေငယ်ကြမြင့်နေပြီဖြစ်ကြောင်း BNRA မှာသူ့ထက်ပိုမိုစွမ်းဆောင်နိုင်တဲ့လူငယ်တွေကိုနေရာပေးဖို့အတွက်သူနှုတ်ထွက်လိုက်တာဖြစ်ကြောင်းဘိုးကလုံရဲ့လူမှုကွန်ရက်မှာဖော်ပြထားပါတယ်။ထို့ပေမဲ့အဆိုပါကိစ္စနဲ့ပတ်သက်ပြီး BNRA တာဝန်ခံဘိုးနဂါးဘက်တစုံတရာပြောဆိုခြင်းမရှိသေးပါဘူး။ဒါနဲ့ပတ်သက်ပြီးဦးမျိုးထိုက်တန်သိန်းကသူ့အနေနဲ့ဘိုးနဂါးနဲ့ဘိုးကလုံအရင်လိုအတူတကွဖြစ်စေချင်တယ်လို့ယခုလိုထုတ်ဖော်ပြောဆိုလာတာပဲဖြစ်ပါတယ်။ဘိုးနဂါးနဲ့ဘိုးကလုံတိကျွန်တော်တို့လေးစားရတဲ့ချက်ခင်ရတဲ့တော်လိုက်ဤကောင်းဆောင်နေဖြစ်ပါလေအဲ့တော့သူတို့အခြေခြေကြားထဲမှာเนาะဟိုခွဲပြီးလုတ်တဲ့သဘောပဲဖြစ်တဲ့အတွက်เนาะတွဲလုတ်တော့ပူအားရှိတယ်လို့ခွဲလုတ်တော့လည်းအားမရော့ပါဘူးလို့เนาะဆိုတော့ကျွန်တော်တို့အနေနဲ့ကတော့ဒီညီကုံညောင်လုံးကိုချစ်တယ်ချစ်တဲ့အတွက်သူတို့တွေညောင်လုံးအမြဲတမ်းပြုံးနေတာကိုကျွန်တော်တို့မြင်ချင်တယ်เนาะနောက်တစ်ခုကကျွန်တော်တို့တော်လိုက်ဤပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ် communication ပေါ့အရေးကြီးပါလေเนาะမုံကြောက်ကြီးနေမှာ ARD ကြီးဆက် PDF ပြအများကြီးတဲ့เนาะเนาะအဲ့တော့အိုးတို့နေအောင်နော်တို့ခွဲလုတ်တယ်ဆိုလဲခွဲလုတ်တာကလည်းတမျိုးကောင်းတာပဲတွဲလုတ်ရင်လည်းတွဲလုတ်တာတမျိုးကောင်းတာပဲအဲ့တော့မြည်သိင်းကြီးနဲ့မှနော်ကျွန်တော်တို့နှစ်ယောက်ကိုဟိုဟိုဟာအဖို့အထက်ရှိတယ်ဆိုတဲ့ပုံစံမျိုးပြီးသူတွေနားလည်းမူမလွဲစေချင်ဘူးမဖြစ်လည်းမဖြစ်စေချင်ဘူးအဲ့လိုမျိုးဖြစ်အောင်လဲကျွန်တော်တို့ဝိုင်းပြီးတော့ပြောမှမဟုတ်တလို့ဖြစ်မဲ့ပုံစံမျိုးတွေလည်းကျွန်တော်တို့ပြောမှမဟုတ်ပါဘူးနော်ဘယ်သူမှလည်းမပြောစေချင်ဘူးအဲ့တော့ညီတို့ပဲဆိုစေတို့မှကဟိုကိုပိုင်တက်တယ်ကိုလည်းရှိပြီသားအဲ့တော့ဒီနေရာမှာဒီနေ့ဒီ live ကိုဘုနဂါကောဘုကလုံရောကြည့်ကြတယ်ဆိုရင်ဒါမှမဟုတ်လို့ရှင်လေကြည့်လို့ရအောင်လို့တို့တို့ဒီ live လေးဟိုပို့ပြလိုက်ပါเนาะပါလီလုံးကိုမျက်လည်းပြမလို့ပါဒါလည်းဖြစ်နေတာပဲဒီညီကိုကနဂါနဲ့ကလုံเนาะပေါင်းပြီးတော့စစ်စစ်ရေးတွေဘာလုံးမလဲမသိဘူးပါလီလုံးမရှိရင်တော်လည်းရမြန်မာတဲ့ဒါလည်းဟုတ်တာပဲเนาะပါလီလုံးကအဓိက short ရှိနေတာเนาะအဲ့တော့ခုနစကားကျွန်တော်ပြန်ဆက်ရမယ်ဆိုလို့ရှင်ဘုနဂါနဲ့ဘုကလုံဒီတရင်စကားလေးပြပြလိုက်ပါနှစ်ယောက်စလုံးကိုချစ်တယ်ဘုကလုံရဲ့တက်ကူလည်းချစ်တယ်လို့ဘုနဂါရဲ့တက်ကူလည်းချစ်တယ် BNRA ကိုလည်းချစ်တယ်နော်အဲ့တော့ချက်ချင်းအဖြစ်ဆရာတွေ့ရတဲ့စကားကိုငါသုံးလိုက်ရနော်ချက်ချင်းအဖြစ်ဒီတဲ့စကားကိုပြီးပါတယ်နော်လမ်းနေလျှောက်ကြပါနော်တူတဲ့နေရာမှာတွဲလို့ပါမတွင်ခွဲလို့ပေါ့ဒါပေမဲ့ကျွန်တော်တို့ဘက်နိုင်ရီမန်ချက်တွေကတူနေကြပဲနော်အဲ့တော့ဒီစကားကိုနော်ကျွန်တော်ကိုဆန်ကိုလည်းသိစေချင်ပါတယ်ကိုဆန်ခေါ်ဘိုးကလုံးနော်ဘာကြောင့်လဲဆိုတော့ကိုဆန်ကလည်းအတန်ကောင်းတယ်သူလည်းပချင်းနေဆိုတယ်နဲ့တူတယ်နော်ဒါပေမဲ့သူကသူ့နာမည်ထုတ်လို့မရှိဘူးနော်အဲ့တော့ကိုဆန်ကိုကျွန်တော်လေးစားတဲ့အကြောင်းကျွန်တော်ပြောချင်တယ်ကိုဆန်ကကျွန်တော်ကိုမသိခင်ကျွန်တော်ကကိုဆန်းကိုမသိဘူးအခုချိန်ဒီကိုဆန်းနဲ့လည်းကျွန်တော်စကားမပြောဖြစ်ပေးဘူးမပြောဘူးသူပြရတော့ကျွန်တော်ပြောချင်ပါတယ်နော်ကိုဆန်းကိုကျွန်တော်ကိုလည်းလေးစားပြသပါနော်အဲ့ဒါကိုကျွန်တော်ပြောချင်တယ်ကျွန်တော်ကကျွန်တော်ရင်းနဲ့ကကြိတ်ပြီးတော့လေးစားနေခဲ့တာကိုဆန်းကိုဒီစားတဲ့စကားကိုကျွန်တော်ပြီးပါလေနော်ဘာကြောင့်လေးစားတယ်လဲဆိုတာကျွန်တော်အကြောင်းရှိတယ်လူတွေကကျွန်တော်တို့စံနှုန်းတွေသတ်မှတ်ထားတဲ့ခါကြတော့နော်ကျွန်တော်ကိုဆန်းကိုလေးစားခဲ့တာကလွန်ခဲ့တဲ့2နှစ်ကျော်3နှစ်လောက်ခဲ့ရလေးစားခဲ့တာနော်စံနှုန်းလေးရှိတယ်ဘာလို့လဲဆိုတော့လူတယောက်တယောက်ဆက်ဆံတဲ့နေရာမှာကျွန်တော်တို့ကိုယ့်ဘက်ကိုသုံးသပ်ပြီးတော့အမှတ်တည်ပေးကြတာရှိတယ်ရှိတဲ့အခါကျတော့ကြိတ်ကြွေခဲ့တာကိုစားအောင်ကျွန်တော်ကြိတ်ကြွေခဲ့တာရှိပါတယ်လို့နော်ဒါအပြင်ကျွန်တော်ဘူနဂါးကိုလည်းလေးစားတယ်နေရာစလုံးကတော်တဲ့ထက်တဲ့အရေးချင်းပြည့်တဲ့ခေါင်းဆောင်တွေဖြစ်ပါတယ်လို့နော်နော်ဒါကြောင့်မလို့ပြည်သူတွေကသူတို့ရဲ့အပြုံသူတို့ရဲ့စကားသူတို့ရဲ့ခွန်အားနဲ့ညှော်လင့်ချက်တွေခဏကပြောလင်းကြတယ်ကျွန်တော်ဟုတ်ဆိုတဲ့ဟာကိုကျွန်တော်ပြောနေပြီဆက်နေရတာအသက်ဆက်နေကြတာเนาะဆိုတဲ့အခါကျတော့ဒီခေါင်းဆောင်တွေခေါင်းဆောင်တွေရဲ့အပန်းမသိရေးကြည့်ပါလေအထူးသဖြင့်မြေပြင်ခေါင်းဆောင်တွေကတံမိုးကြီးဆုံးပါเนาะမြေပြင်ခေါင်းဆောင်တွေကတံမိုးကြီးဆုံးပါဒါကြောင့်မလို့မြေပြင်ခေါင်းဆောင်နှစ်ယောက်ဖြစ်တဲ့ကိုစံနဲ့เนาะဘူနဂါဘူကလုံနဲ့ဘူနဂါနှစ်ယောက်စလုံးကိုအရမ်းမလေးစားပါလေပြည်သူတွေရဲ့စံပြခေါင်းဆောင်တွေဖြစ်ဆက်လက်ပြီးတော့တည်ရှိပေးပါယက်တည်ပေးပါเนาะပြည်သူတွေကိုရှေ့ပြီးတော့ဥဆောင်လမ်းပြပေးပါပြည်သူတွေကိုနမူနာကောင်းလေးတွေဆက်ပြပေးပါလို့เนาะကျွန်တော်ဒီနေရာကနေပြီးတော့လေးလေးဆက်ဆာတိုက်တွန်းခြင်းနဲ့မြန်မာပြည်ရဲ့အနာဂတ်ဒီမျှော်လင့်ချက်တွေကဘူနဂါးနဲ့ဘူကလုံရဲ့ပခုံးတွေပေါ်မှာအများကြီးရှိနေပါတယ်
เสียก็เลยจนจุยแก่มาเลยอะเปียนละจุยจ๋าบ่เสียทีโลแค่จนจุยแก่ได้ข้องส่งนี่อายชื่อดาบ่เนาะจนจุยเนี่ยได้ข้องส่งนี่อายชื่อดิเจอจินดาเลยเพราะฉะนั้นเราสั่นลงนี่ชื่อได้อาคามาตัวรู้เย EQ ดิ EQ ดิบ่เนี่ยเนาะไอ้ซอมมาปิซอนน่ะนำมาแชร์ไปมาเตี่ยวยีเท่าก็มาเนาะဒီခေတ်ကြီးက IQ တခုတည်းနဲ့မရတော့ပါဘူးလीเนาะ EQ နဲ့ EQ ကလည်းတိတ်အရေးကြီးလာတယ်ပေါ့เนาะဆိုလိုချင်တာက EQ ဆိုတာကတော့ကျွန်တော်တို့ emotional ပေါ့เนาะဒီစိတ်နှလုံးပေါ့စိတ်ဓာတ်ပေါ့เนาะကိုစိတ်ပိုင်းဆိုင်ရာခံစားချက်တွေဖြစ်လာတဲ့ချိန်ကြအဲ့ဒါကိုဘလို့ချုပ်ထိန်တယ်လဲဘလို့ပုံပြန်သွင်းတယ်လဲဘလို့တုံ့ပြန်တယ်လဲပေါ့ဒါပါတော့ကျွန်တော်တို့ဒေါသတကြီးနဲ့ live ပေါ်မှာတက်ပြီးတော့တုံ့ပြန်မလားဒါမှမဟုတ်ရှင်ကြပြားလေးကြပြားလေးလှလာပြီเนาะကြပြားလေးကလှလိုက်တယ်ဘူဆန်ကိုကြတော့လွမ်းနဲ့စိတ်နဲ့ချစ်ရတာဘူနဂါကိုကြတော့ခွန်အားနဲ့ချစ်ရရင်းနဲ့အပြည့်ပါ Oh my god ကျေးဇူးများဟိုက်တယ်เนาะအဲ့တော့ဒီ comment လေးတွေဘူဆန်ကောဘူနဂါကောမြင်ပါစေဘူကလုံကောဘူနဂါကောမြင်ပါစေဒီမကြီးအတွက်အားကိုးတဲ့ခေါင်းဆောင်နှစ်ယောက်ပါဆရာတဲ့เนาะအဲ့တော့ပြည်သူလူထုရဲ့အမိန့်တော်ပြန်တမ်းပါတဲ့เนาะဘူကလုံကောဘူနဂါအနေအားစလုံးကိုဒီသတင်းစကားပေးပါတယ်ပြည်သူလူထုရဲ့အမိန့်တော်ပြန်တမ်းပါတဲ့เนาะဒီမှာကြည့်တော့အကူရတဲ့ကောင်းဆောင်နေရာဖြစ်ပါလေတဲ့အဲ့တော့ကျွန်တော်သတင်းစကားပေးချင်တာကဘူကလုံရောဘူနဂါရောအော်ဟုတ်ကဲ့ပါအော်ဟုတ်ကဲ့ဟုတ်ကဲ့ဘူကလုံမဟုတ်ပါဘူးတဲ့โอเคကျေးဇူးပဲ correction လုပ်ပေးတာကျွန်တော်ကဘူကလုံလို့ထင်ထားတာဘူဆန်ကကလုံတက်ခဲ့ဦးဆောင်သူပါတဲ့အော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်ကလည်းငကူတွေကသူ့ကိုဘူကလုံလို့ပဲသိထားတာသိလားအခုလိုပြင်ပေးတာကျေးဇူးအများကြီးတင်နော်အဲ့တော့ဘာတူကြီးလာလဲဆရာကြီး YouTube မှာ Facebook မှာကြပြားဆရာကြီးကြပြားဆရာမတွေအများကြီးပဲเนาะ။အော်ဘူမိုက်ခဲကိုလည်းကူပေးပါဦးနဲ့เนาะ။ဘူမိုက်ခဲလည်းအရေးပေါ်လူနေပါတယ်เนาะ။အရေးပေါ်လူနေပါတယ်။ဒီလိုပြဒီလိုပြကျွန်တော်ပြင်ပြလို့ရှိရင်ဟိုအလူငွေတစ်ခုထဲနဲ့ကတော့တော်လိုက်ကရက်တီလို့မရအောင်လေเนาะ။အဲ့တော့ကျွန်တော်ရှေ့ live တင်ပါလားတောင်းဆောက်တောင်းဆူလာခဲ့တယ်เนาะ။တောင်းဆူလာခဲ့ကြတယ်အဲ့ဒါကပါလဲဆိုတော့ကျွန်တော်တို့အခွန်အခောက်ခံခွင့်နေစီမံခံခွင့်နေကိုဒီသားဆိုင်အကောက်ကြီးတက်ဖက်တွေကိုခွဲဝေပြီးတင်ပါတယ်ပါလီလုံးဝပဲယူနေတာမတရားပါဘူးမှားပါတယ်ဒီဟာကတော့ကျွန်တော်ပုံပုံလင်းထက်ခတ်တလဲရတဲ့အထိเนาะကျွန်တော်တောင်းဆိုတော့မှဖြစ်ပါတယ်ပြည်သူထဲကပြည်သူတယောက်နေနဲ့เนาะအဲ့တော့ပြည်သူတွေလည်းတောင်းဆိုပါเนาะတောင်းဆိုပြပါเนาะဟောကျေးဇူးတင်လိုက်တာမနေ့ကကုနေစီကနေတဆင်ပုံမိုက်ခဲဦးလူပြီးပါကိုကူပြီးပါပြီတဲ့เนาะပြည်သူတွေကတော့နိုင်တဲ့လောက်တော့ပါဝင်ကြမှာဖြစ်တယ်သို့တော့ပြည်သူတွေရှိရအမှုငွေဆိုတာကအကန့်အသတ်ရှိပါတယ်တတ်မပွားလာနိုင်ဘူးအဲ့တော့ခုနကအခွန်ကောက်เนาะကောက်ခံခွင့်နေတာမရမယ်ဆိုရင်ခွဲဝေရရှိမယ်ဆိုရင်ကျွန်တော်ကတော့ဖြစ်စီကျင်တာကတော့ဒီသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေကနော်90ရာခိုင်နှုန်းတော့ရတဲ့တယ်နော်ကျွန်တော်အဲ့လိုမျိုးမြင်နေလက်နက်ကိုင်တပ်ဖွဲ့တွေက90ရာခိုင်နှုန်းရတဲ့တယ်အနည်းဆုံးနော်နော်အဲ့တော့ဟိုကျွန်တော်တို့တင်ပြကျင်တာကတော့ဒါကူပြည်သူတွေကလည်းတောင်းစုပါအခုမြေပြင်မှာတကယ်တိုက်နေရတဲ့အဖွဲ့တွေကနော်နှခန်းကြီးတောင်းဘူးတို့နော်ဟိုဟာဘူးတို့ဒီဟာဘူးတို့စောက်နေရတော့ဆက်မနေ့ကဘူကပြားနော်ဘူကပြားရဲ့ live တစ်ခုလည်းကျွန်တော်ကြည့်လိုက်ရပါတယ်ကြည့်လိုက်တဲ့အထက်မှာသူပြောပြသွားတယ်နယ်မြေဒီသကဒီသားဆိုင်ကကွေတက်ဖွဲ့တွေကအခွန်မကောက်ပါဘူးနော်အလူလည်းမကောက်ပါဘူးသူပြောသွားတယ်ဘူကပြောလဲကျွန်တော်လေးစားကြောင်းကျွန်တော်ဒီနေရာပြောချင်တယ်ဘာကြောင့်လဲဆိုတော့သူအမှန်တရားတွေကိုသူတတ်သိရှိရှိနဲ့ပြောပြရတယ်နော်တကယ်ဒီသားဆိုင်ကကွေတက်ဖွဲ့ဝင်လေးတွေလူကယ်လေးတွေစားစရာမရှိလို့ရှိရင်အလူခိုင်အောင်မှလက်အုပ်လေးချီပြီးတော့ကားပေါ်ထက်ပြီးကျွန်တော်တို့ဒီသားဆိုင်ကကွေတက်ဖွဲ့တွေပါနော်ကျွန်တော်တို့ထမင်းပိုးလေးဟင်းပိုးလေးပေးပါဆိုပြီးတော့ဒီလိုလက်အုပ်လေးချီပြီးတော့ဂါရဝတရားနဲ့အလူခန္ဓာအဲ့လောက်ကြီးပဲဒါမှထမင်းပိုးလေးပဲသူတို့လေးတွေမရရှောင်မရှိရှောင်အဲ့တော့အဲ့ဒါကမှပြီးခဲ့တဲ့ရပိုင်းကနော် friend like voices တော့ကိုနေကတင်ထားတယ်စာတစောင်ကျွန်တော်တွေ့တယ်အဲ့မှာဗားလဲဆိုတော့ပလီလုံးကခွင့်မပြုလို့ရှင်နော်ပလီလုံးကခွင့်မပြုလို့ရှင်အဲ့တယောက်ကိုကျွန်တော်ဘန်လိုက်ပြီဆရာမလာပြီးတော့ဟို recommend လုပ်တဲ့တယောက်ဘန်လိုက်ပြီနော်အဲ့ဒီပလီလုံးကခွင့်မပြုလို့ရှင်အခွန်ကောက်ပြမရှိဆိုတဲ့စာထုတ်တာဒီမာယွန်းနေဆိုတာကိုကျွန်တော်ပြီးခဲ့တဲ့ live မှာလဲကျွန်တော်ပြောခဲ့ပြီးအရန်လန်ကန့်ွက်တယ်ဆိုတာကိုကျွန်တော်တို့ပြောပြီးပြီဒါကမှဆက်ပြီးတော့ပလီလုံးကဆက်ပြီးတော့ရှေ့တူးမယ်ဆိုလို့ရှိရင်ကျွန်တော်ကလည်းရှေ့ဆက်တူးပြီးတော့ပြောရပါလိမ့်မယ်နော်ပြည်သူလူထုရဲ့အမိန့်တော်ပြန်တဲ့ဆက်အနာရှင်နဲ့အပေါင်းပါအားလုံးကိုအမြန်ဆုံးတေရမြည်တေကိုတေရမြည်လို့မြန်မာပြည်သူအားလုံးကနေ့စဉ်ရွတ်ခိုင်းပေးပါတဲ့ဒါကမြန်မာပြည်သူအားလုံးအတွက်အပြင်းထန်ဆုံးအာဏာပါတဲ့ကဲယုံကြည်စွာနဲ့လုပ်ပြယုံရင်လုပ်ပြနော်ကျွန်တော်ကတော့ယုံနေထမှာပါတယ်နော်အဲ့တော့ပြည်သူတွေလည်းခုနကဟိုကျွန်တော်ကပြည်သူတွေကပြည်သူတယောက်ကလာပြီးတော့နော်ဥစားပြောတဲ့အတိုင်းပါနော်ဘူနဂါခွန်ကောက် energy ကပြဿနာပူရှာမှာတဲ့အဲ့ဒါကြောင့်သူတို့ကောက်ခွင့်ရအောင်လို့ဘူနဂါတစ်ဖက်တည်းအဖို့ပြောတာမဟုတ်ပါဘူးနော်ညီပြမရှိတော့တကယ်ဒီသဆန်ကောက်ခွင့်တစ်ဖက်တည်းအကုန်လုံးကောက်ခံခွင့်ရတဲ့နယ်လို့ကျွန်တော်ပြောတာပါအဲ့တော့သူတို့ကောက်ခံခွင့်ရဖို့အတွက်ပြည်သူတွေကပြည်သူတယောက်နေနဲ့ကျွန်တော်ထပ်ပြီးတော့တင်ပြတောင်းဆိုတာပါ
จ้ามหาลีกาโบอควิจาบาเร่แหละอ๋อตะเกลุงเนี่ยตุยตะเกลปิสันเนี่ยแหละลีเนาะအဲ့တော့ကကျွန်တော်တပြကျင်တာကကျွန်တော်တို့เนาะကျွန်တော်တို့ညီပြမရှိတဲ့အဖွဲ့တွေတကယ်တိုက်နေတဲ့အဖွဲ့တွေအကုန်လုံးတောက်ခံခွင့်ရတယ်เนาะเนาะဒါကူတော့ကျွန်တော်တပြကျင်တယ်ရဖို့ရတယ်နော်ဘာကြောင့်လဲဆိုတော့အလူငွေဆိုတာအကန့်အသတ်ရှိတယ်အဲ့ဒီအခွန်အခကနေပြီးတော့ကျွန်တော်တို့ကရဖို့လိုတယ်ကျွန်တော်တို့ဆိုတော့ကညီပြင်ကဒီသဆိုင်ကကွယ်တက်ဖွဲ့တွေကရဖို့လိုတယ်ကျွန်တော်ပြောနေတဲ့ဒီသဆိုင်ကကွယ်တက်ဖွဲ့ဆိုတဲ့နေရာမှာ